design ပညာရာကိုအခုကစလဲလာရဲ့သူတို့ကျွန်တော်ဒီ Photoshop တို့ Adobe Illustrator ပို့ရခါမှာဆိုရင်ကျွန်တော်ဒီအဲ့ Paint tool ဆိုတာရှိရပါတော့အဲ့ဒီ Paint tool တွေကစသချင်းဆိုရင်တော့သူကဒီနည်းနည်းကိုလေ့ကျင့်ပေးရပါတော့အဲ့ဒီ Paint tool နဲ့ပတ်သက်ပြီးတော့ဒီလေ့ကျင့်ဖို့ကောင်းတဲ့ website တခုကိုကျွန်တော်ချက်ပြပေးမယ်သူကတကယ်မိုက်ရပြဗျာဆိုတော့ချက်ကြည့်ရအောင်ဗျကျွန်တော်ရဲ့အရင်ဆို Google ကိုမြင်ပြီးရင်ကျွန်တော်ဒီ Paint tool ကြီးဆိုတော့ရရှာပေးပါကျွန်တော် website ကဒီ Adobe website ပေါ့နော်ဒါတော့ချက်နေမယ်ပြန်လည်းစုပ်ပေးနော် next ကိုနေမယ် next ကိုထားနေပါမယ်ကိုသွားမယ်ဒီမှာဆိုရင်သူကကျွန်တော်ဒီ P ကိုနှိပ်ခဲ့ရမှာ P ကိုချက်နေမယ်ဒီမှာဆိုရင်ကျွန်တော် site ပေါ့နော်ချက်နေမယ်ဒီကပေါ့ကျွန်တော်ဒီအခုမှစရလေးလာနေတာကျွန်တော် beginner တွေအတွက်တကယ်ကိုအဆင်ပြေပြဒီလိုရဲ့ကစားပေးရကလေ sorry ဒီမှာသူကအကဲကွာတခုမှရသူကပြန်စရပါတော့ချက်သွားမယ်သူကကျွန်တော်ဒီ game ရဆော့ပေးရတယ်တော်တော်မိုက်ရပါကျွန်တော်ဒီ website ကသူကဒီ Adobe company ကနေပြီးတော့ကျွန်တော်ဒီအခုမှဒီ Paint ကိုစာရလေးလာနေတဲ့သူတွေအတွက်သီးစားထုတ်ပေးတာပေါ့နော်ဒီကိုရှိတာဒီကောင်ကသူကဒီတောင်တန်းရဲ့တိုက်တော့မတိုက်စင်ရပေါ့နော် okay ပြီးတော့ကျွန်တော် next level ကိုထားသွားရပါတော့okay ဒီမှာလည်းသူကလည်းပေါ့ကျွန်တော်ဒီဒိုးချီပုံစံမျိုးလေးဆွဲပေးရအောင်ပေါ့နော်ဆိုတော့ကျွန်တော်စရကျွန်တော်ပင်ကောက်မယ်ကျွန်တော်နေမယ်ဒီကိုင်းကတော်တော်လေးကိုမိုက်ရဗျာကျွန်တော်အခုမှစရလေးလာနေတဲ့သူတွေအတွက်တကယ်ကိုကျွန်တော်ဒီ step by step လေးလောက်ရပါတော့ဒီမှာဆင်သူကဒီနည်းနည်းကျွန်တော်ဒီအဝိဘက်ကိုသွားမှာပေါ့နော်စရစားမယ်ဆို okay ဒီကိုင်းသူကဒီနည်းနည်း wake up လုပ်ပေးရပါတော့ okay ပါဆိုတော့စရokay ကျွန်တော်ဒီနေရာမှာဆင်သူကဒီပင်ရဲကိုကောက်ပြီးတော့သွားပြရအောင်ပေါ့နော်တော်ရေးမိုက်ရဗျာဒီကောင်ကြီးကလေကိုဗီဒီယိုလေးကဒီအားလုံးတွေအဆင်ပြေမယ်လို့မျှော်လင့်မိပါတယ်ဆိုတော့ဒီဗီဒီယိုကဒီလောက်ပါဗျာကျွန်တော်နောက်ဗီဒီယိုမှာကျွန်တော်ဒီဇိုင်းပတ်သက် share ပေးတဲ့အပြင်ကျွန်တော်ဒီဒီဇိုင်းကိုမှ site line တဲ့သူတွေတည့်ရတဲ့ share ပေးတဲ့ကျွန်တော်လုပ်ပေးသွားရမယ်ဆိုတော့ဒီဗီဒီယိုကဒီလောက်ပါဗျာ